Oh, two minutes. မောင်မီတေစာအပိုင်းချောင်းခနာချာမှာမိမေပြုကပရင်ပေါင်းကနေခြံတစ်ခြံကိုလက်ညှိုးညော်ပြတယ်အခုတော့အဲ့ခြံထဲမှာဝင်ပုံနေကြပါဒီခြံကအခြေကြီးပါကျမတငယ်ချင်းရဲ့ခြံပါအခုတော့ရဲ့ထလုံကလောက်ကိုတော့ရုပ်ရည်ရှိအောင်ချိန်ကြောက်ပြီးမြို့ပြင်ကိုမောက်ခိုင်ပါလာပြေကမိမေပြုက၎င်းတို့ကိုကုညီမှုကိုကျေးဇူးတင်ရတဲ့ကြည်တယ်ညီမရဲ့ကျေးဇူးကိုဘယ်တော့မှမမေ့ဘူးအခုလို့ခုနေတဲ့အတွက်ကျေးဇူးတင်ပါတယ်။လာပြေကရထလုံးကလောက်ကိုရခိုင်ပြီးရထားမောင်းနေခိုင်နေနေရကိုထွေထက်ပြီးကလားအလေပင်ကိုပလင်ခွင်နဲ့ထောက်တယ်။ဟက်ကောင်ငါခိုင်းတာမလုပ်ရင်ငရေပြီးရောက်သွားမယ်။ဘာအောင်မေးလဲ။ရထလုံးကိုမြို့ပြင်မောင်းသွားစမ်း။နားလေလား။အဲ့ဒီခါမှာတတိနဲ့ရှိတဲ့ကလားကမြို့ပြင်ကိုမောင်းရန်အချိန်ချင်းကတိပေးတယ်။လာပြေကအဲ့ဒီခါမှာဆရာကြီးဦးမြလာနဲ့အတူတီးရင်စာပေများဆိမ့်ဆုံနေတဲ့ခြံကြီးတွေကိုဝင်ရောက်ခဲ့တယ်။ရထလုံးကလာကရထလုံးကိုမြို့ပြင်ကိုတချိန်တော့မောင်းနေသွားတယ်။လာပြေကရထလုံးကိုမျက်စိတဆုံချင်းနေရာမှာဆရာကြီးဘက်ကိုလဲတယ်။ဘာကြည့်နေရလဲမောင်းရင်ခြံကြီးထဲမှာဝင်ပုံနေရမယ်။လာပြေကရထလုံးကိုမမြင်တဲ့အခါမှာခေါင်းကိုယမ်းနေ။ခြံထဲမှာဝင်ပုံလို့မဖြစ်ဘူးဆရာကြီး။ဒီလိုဝင်ပုံရင်ကျုပ်တို့ပလေးလက်ထဲမှာသူကလည်းမိသွားမယ်။ဟန်နီဆိုတဲ့ကောင်မလေးဟာမာယာများပုံရတယ်။သူ့စကားကိုကြုံမယုံဘူး။ဆရာကြီးကမျက်လုံးပြသွားတယ်။ဟုတ်ပါမလားမောင်ရင်ရဲ့။ကောင်မလေးကစေတနာနဲ့လမ်းညွှန်သွားတာပါ။လာပြေကခေါင်းကိုယမ်းနေ။ပတ်ဝန်းကျင်ကိုမျက်စိကစားပြီးကောင်မလေးရိုးသားမှုရှိမရှိမကြမီမှာဆရာကြီးတင်ပါပါ။လောလောဆယ်ဆရာကြီးကျုံတော့ကိုလိုက်ခဲ့ပါ။၎င်းတို့ရောက်ရှိနေတဲ့ခြံကြီးနဲ့မလန်မကန်မှရှိတဲ့ဂိုးတောင်ဆက်ဆက်အိမ်ကြီးတစ်လုံးကိုဦးတည်လာခဲ့တယ်။အဲ့ဒီအိမ်ကြီးရဲ့ခြံတစ်ခါများကဟောင်းနှွမ်းဆွေးနေနေပြီးခြုံတွေများဖုံးလန်းနေတယ်။အဲ့ဒီအိမ်ရဲ့ခြံတစ်ကားဝါမှရှိတဲ့ဟောင်းနှွမ်းပြီးဆေးပြတ်နေတဲ့ဆိုင်းဘုံကလေးကိုကြည့်ပြီးဆရာကြီးကအထိတ်တလန့်ဖြစ်သွားတယ်။ဟာဟိုဆိုင်းဘုံမှာရေးထားတာအခေါင်းရောင်းနေဆိုပါလား။ဒီအိမ်ကိုဝယ်လို့မဖြစ်ဘူးနဲ့တူတယ်။လာပြေကကောင်းကိုရန်နေစောစောကခြံကြီးတက်စားရင်အခေါင်းရောင်းတဲ့အိမ်ကိုဟောင်းကြီးကပုံလုံးကြုံနေလာပြေကအိမ်ဟောင်းအောင်ကြီးရဲ့ကောက်ကိုကြွကနေမြင်အောင်တော့ဖွင့်တဲ့ခါမှာအိမ်ထဲမှာတက်တူတက်စားနဲ့အခေါင်းများလှုပ်လှက်စခေါင်းတလုံးကိုတွေ့ရတယ်အိမ်ထဲမှာလူတစ်ယောက်ကမှမတွေ့ရပါအဲ့ဒီခါမှာဆရာကြီးဦးမြလာကအိမ်ဟောင်းကြီးကိုရော်ရှာဟန်နေကြည့်တယ်အခေါင်းရောင်းတဲ့အိမ်ကြီးကမှဝင်လာရတယ်ကွာမင်းကတော့စမ်းမယ်လာပြေကဆရာကြီးဦးမြလာကိုပြုံးချပြီးဘာစကားကိုမှမပြောပါလာပြေတို့ကအိမ်ကြီးထဲကိုရောက်ပြီးခဏချာမှပလိန်များရဲ့ခရမုတ်တန်ကိုကြားရပြီးပဒဲမောင်းမှချီတဲ့အခါမှာလာပြေတို့ဝင်ရောက်မှချန်ကြီးရှေ့မှာရထလုံးနှစီရပ်ပြီးရထလုံးမှာပလိန်များနဲ့မိန်းမလေးဟန်ဒီကိုတွေ့ရတယ်မိန်းမလေးကချန်ကြီးထဲကိုလက်ညှိုးညှော်ပြတယ်ဟောဒီချန်ကြီးထဲမှာလူဆိုးနေအောင်ရှိတယ်အမြန်ဖတ်ကြပါအော်ဟစ်တန်ကိုကြားရတယ်အဲ့ဒီခါမှာဆရာကြီးဦးမြလာကမိန်းမလေးဟန်နီရဲ့မာယာများပုံကိုတဘာပေါသွားခဲ့တယ်။ပလိများကခြံကြီးထဲကိုဝင်ပြီးပတ်စိတ်တက်ရှာပြီးလာပြင်းနဲ့ဦးမြလာကိုမတွေ့တဲ့ခါမှာခြံကြီးရဲ့အနာပေါင်းမှာမျက်စိဖန်ကိုပြေလာသွားတယ်။အဲ့ဒီခါမှာလာပြင်းကဒီလောက်ဆိုရင်သူတို့ဆရာကြီးကိုမျက်ခြေဖြတ်သွားပါပြီ။ဆရာကြီးအေးစစ်စစ်နားယူပါ။အဲ့ဒီလိုပြောပြီးအခန်းတော်ကရေဥစင်မှရေကိုခတ်ထောက်တယ်။ဆရာကြီးကိုလေရေတခွက်ကိုကမ်းပေးတဲ့ခါမှာဆရာကြီးကရေခွက်ကိုရောရှာရနေချီပြီးဟာအခေါင်းလောက်တဲ့အိမ်ကရေကိုကျုံမတော့ချင်ဘူးလာပြီကဆရာကြီးကိုချီပြီးပြုံးနေလူဆိုတာတိမ်မြို့ချီပါပဲဆရာကြီးဆရာကြီးလည်းတနေ့ဒီလမ်းလာရမှာပဲမဟုတ်လားဆရာကြီးကတိုင်းမိနေလူမျိုးအတွက်အသက်ကိုတောင်းပေးထားပြီးပြီပဲအဲ့ဒီခါမှာဆရာကြီးကဘာစကားကိုမှမပြောပဲသူရဲ့နိုင်ငံရေးလှုပ်ဆောင်မှုများကိုဂုဏ်ယူဝင်ကြောစွာပြောပြတယ်။သူကမြေအောက်တော်လိုင်းရေးဖွဲ့သားများကိုစုစည်းပြီးဗီဒီယိုဆိုရာကိုဒေါ်လာရဲ့ကြာစီနေဒီမှာကြာပြီဖြစ်ကြောင်းသူရဲ့အစီအမံကောင်းမှုကြောင့်မျိုးချစ်ပကုတ်များအဖွဲ့အစည်းကိုများသောဝင်ရောက်ခဲ့ကြောင်းယခုတော်လိုင်းမစမီဗီဒီယိုဆိုရာကတည်င်းရသွားတဲ့အတွက်
送给俺呀到他家高油刷表表的拉皮卡吃下去也过一堆是看两个男人比没这么大大便家的哎你干嘛那好多人闹嘛他也能家呀比记得干嘛表姐在那里来过看比那好多钱也他的没事你留掉过对呀的拉皮卡哎留意有几笔看两不图嘞没事你留意卡是的地没公公我还没有妈过我也拜了太过嘞初中我要拉地的我过嘞没过你别动你的啊没事了嘞别压了不过我过没有留意卡了啊看了的没事你记录地的都看留意卡了没事你没说记得我还找我来别不的生活来别不的老干嘛我转身到老干啊没来钱呢看了钱没嘿嘿今天的送给我也投他的苗姐不过有盘比不累了爱的老狗留下了马鞭爱你干嘛下去我们来看留到台南大人下去我们来也没留爱陪过于多也是干嘛叫那好路是好我叫那套你的没事你去提到给的拉皮卡没事你去过去比看呀第六老婆没电话我边待命也闹一段下去都卡阿妈地了阿妈没了吧送给我呀慢慢把呢阿里干嘛没事你地卡是的我哥南开一地亚拉没好呢待命我来没切布路没有我来没切布我切打阿靠你呢得了三个狗呗阿哭了家事故塞塞面面要拉的多个人会说强难被奶不没弄你要是能够不累了阿比送给头阿妈呗拉皮卡老爸也没记得某些年纪高飘飘有名的一段大概也没某些年纪高龙刷当年这开呢某说一定要撇听都也来听嘛嘞但那得来心里的不露面别谁下级无名老高不累了个别苗谁言某些年纪高大概也没拉皮卡你妈是的好的龙不妈是的就你给他的龙名的卡嘛啊这样要到嘞ရေနွေးခရောက်ကိုစကနေခောက်ခံပြီးမောဆိုင်နေရမျက်နှာကိုအာကုန်ပြပလိုက်တယ်။မောဆိုင်နေကြီးကလာပြီးတိုက်ခိုက်မယ်လို့မျှော်လင့်မထားတဲ့အတွက်မိခရောက်ကိုရှောင်တဲ့နေခါမှာ၎င်းရဲ့အခြေပြသွားခဲ့တယ်။လာပြီးကအဲ့ဒီခါမှာမောဆိုင်နေရှိရောက်ကိုလှင်မြန်စွာတိုးကလာပြီးတနက်ကလည်းကိုချုပ်ခိုင်းနေ။မောဆိုင်နေကြီးကလည်းသူ့ရဲ့တနက်ကိုပြန်လဲလူယူတယ်။မောဆိုင်နေကြီးနဲ့လာပြီးကခွန်အားချင်းပြန်၍တနက်ကိုလူချတယ်။ဒါပေမဲ့မောဆိုင်နေကြီးကလာပြီးထက်အင်းအားတလုံးနဲ့အတွက်လာပြီးကတနက်ကိုမလုနိုင်ပဲရှိနေတယ်။မောဆိုင်နေကြီးကရှိတယ်။ကောင်းလေမင်းပဲဆိုလို့လေဒါပေမဲ့ငါ့ကိုမရှင်နိုင်ပါဘူးကွာ။လာပြီးကမောဆိုင်နေကြီးနဲ့ခွန်အားချင်းချိန်ပြန်၍မဖြစ်နိုင်မသေးတဲ့အခါမှာ၎င်းရဲ့ပေါင်ချောက်ကိုခြေနဲ့လန်ခံတယ်။မောဆိုင်နေကြီးကခြေကန်ကြမ်းမိတော်တဲ့အတွက်ရိုက်ရံသွားတယ်။လာပြီးကအဲ့ဒီခါမှာမောဆိုင်နေကြီးရဲ့ရင်ဝါကိုဒူနေတိုက်တယ်။မောဆိုင်နေကြီးကချက်ကောင်းကိုထိမှန်ပြီးတနက်ကိုပင်မဆုတ်ကိုင်းနိုင်တော့ပါ။လာပြီးကတနက်ကိုနဘေးကိုပြစ်ချပြီးမောဆိုင်နေကြီးကိုအပြင်းထန်ဝင်ရောက်တိုက်ခိုက်တယ်။မောဆိုင်နေကြီးရဲ့ပခုံးကိုခြေနှင်းကန်တဲ့ခါမှာမောဆိုင်နေကြီးမှာရိုက်ရိုက်သွားတယ်။မောဆိုင်နေကြီးကအိမ်နေရာနဲ့တိုက်မိပြီးအနီးကိုကျုံဝင်လာတဲ့လာပြီးကိုဖမ်းချုပ်တယ်။လာပြီးကလူကြီးရဲ့လမ်းမှာရုံးခန့်ရဲ့ကြိုးစားတဲ့ခါမှာမောဆိုင်နေကြီးကတမားတဲ့အတွက်မယုံနိုင်ပါ။လာပြေကမောဆိုင်နေကြီးရဲ့မျက်နှာကိုအိုးကောင်းနဲ့တိုက်တဲ့ခါမှာမောဆိုင်နေကြီးကအာကနဲ့အော်ပြီးလာပြေကိုလွတ်လိုက်တယ်။လာပြေကမောဆိုင်နေကြီးရဲ့ပေါင်ရောက်ကိုဒုံးနဲ့တိုက်တဲ့ခါမှာမောဆိုင်နေကြီးမှာနောက်ကိုလဲရိုင်ပြီးလဲကျသွားခဲ့တယ်။အဲ့ဒီခါမှာပင်ဦးမြလာရဲ့ဘက်ကိုလဲပြီးကျုပ်တို့ဒီနေရာကအမြန်လောက်ထွက်ကြမယ်။ဆရာကြီးဦးမလာကအိမ်ထဲကထွက်ရင်ဖြစ်နေအဲ့ဒီခါမှာ၎င်းတို့ရဲ့အိမ်တွင်ကိုလူနေရောက်ဝင်လာတယ်။လာပြင်းနဲ့ဦးမလာကတတိကြီးသာထားပြီးအဲ့ဒီလူနေရောက်ကိုကြည့်တယ်။အဲ့ဒီခါမှာအိမ်တွင်ကိုဝင်လာလူနေရောက်မှာကတဲမှာဖန်ခဲရစဉ်ကငင်းခုန်၍ခိုင်းရန်ဖြစ်ပေါ်နေတဲ့အရာသမားနေရောက်ဖြစ်တယ်။အရာသမားနေရောက်အနက်ပိန့်ရှိရှိလူကလာပြင်းကိုကြည့်တယ်။ကောင်းလေးမဆိုဘူးတတိကောင်းသားပဲ။ဒါပေမဲ့မိုင်ယူရဲလောက်တာမကောင်းဘူးလာပြီကအရသမားနှစ်ယောက်ကိုတတိကြီးစွာကြည့်ရှုပြီးခမျောတို့အချုပ်ထဲကလွတ်လာပြီလားအဲ့ဒီခါမှာအရပ်ဖို့တဲ့အရသမားကအချုပ်ကလွတ်လာတာမဟုတ်ဘူးကွာကတဲမှာပလိတ်တွေရောင်းရခံနေတော့လက်ပြေလာတာကွာအဲ့ဒီခါမှာ
ပိတ်ရှိရှိလူကရှိတယ်။ငါတို့ကအချုပ်တဲကိုတမင်တကဝင်ရှင်လို့ဝင်လာတာကွာ။အချုပ်ကထွက်ချင်တဲ့ချိန်ရောက်ရင်လဲရောက်အောင်ထွက်လာတာပေါ့ကွာ။လာပြီကအရှက်သမားတယောက်ကိုမတင်ကဟန်နဲ့ကြည့်ပြီးခမရတို့ဘာရွေချက်နဲ့ကျုံတော်ကိုလိုက်နေရလဲ။အဲ့ဒီခါမှာအရက်ပုတ်တဲ့လူကငါတို့လောက်ရမယ့်အလုပ်ကိုမင်းကဖျက်လို့သွားလို့မချင်တယ်လို့လိုက်လာတာကွာ။လာပြီက၎င်းတို့ကိုနားမလည်နိုင်ဟန်နဲ့ကြည့်ပြီးချုပ်ကဘာဖျက်လို့လို့လဲ။အဲ့ဒီခါမှာအရက်ချည်တဲ့လူကရှင်းရှင်းပဲပြောတော့မယ်ကွာ။ဆရာကြီးဦးမျက်လာကမနှက်ပြန်တရားတော်ကိုပို့တော့မယ်လို့တင်ရတဲ့အတွက်ငါတို့နှစ်ယောက်ကမျိုးချင်းပုဂ္ဂိုလ်တယောက်ထုံထဲမှာမနေစေချင်လို့ကဲတင်မယ်ဆိုပြီးအချုပ်ထဲကိုဝင်လာခဲ့တာကွာ။ဒီနေ့ညအချုပ်ခန်းကိုဖောက်ပြီးဆရာကြီးကိုခေတယ်မယ်အစီအစဉ်ရှိတယ်။ဒါပေမဲ့မမျှော်လင့်မဲမင်းကဆရာကြီးဦးမျက်လာကိုကဲတင်သွားလို့ငါတို့နှစ်ယောက်အချုပ်ထဲမှာဥကြောင်ကြောင်ဖြစ်ပြီးကြံ့ရခဲ့တယ်။ဒါကြောင့်ဒီကိစ္စကိုငါတို့လုံးဝမချိနဲ့ဘူး။လာပြီကအရသမားနှစ်ယောက်ရဲ့စကားကြောင့်အလွန်အံ့ဩသွားတယ်။ဟဲခမရတို့နဲ့ချုပ်ကရည်ရွယ်ချက်ချင်းတူတယ်ပေါ့ဒါဆိုရင်လဲဆရာကြီးဦးမက်လာချုပ်ထဲလွန်မြောက်ခဲ့ပြီပဲခမရတို့ရည်ရွယ်ချက်လဲအောင်မြင်ပြီပဲဘာဖြစ်လို့ချုပ်ကိုမချင်တတ်တာလဲအဲ့ဒီခါမှာအရက်ပုတဲ့အရသမားကမျက်နှာကိုရှုံ့မဲ့ပြီးဘာဖြစ်လို့မချင်နိုင်ရတာလဲဟုတ်လားငါတို့ကတော့ဆရာကြီးဦးမက်လာကိုကဲတင်ချင်လို့လို့အရသမားရောက်ဆောင်ပြီးမျိုးလေကောင်းမှရံဖြစ်ပြလာရတာဘလောက်ပင်ပန်းနေမှလဲငါတို့ကိုပလိတ်တွေအာယုံဆိုင်အောင်အတော်ကြိုးစားပန်းစားလုပ်ရတယ်။ညဘက်ရောက်ရင်အချုပ်ခန်းကိုဖောက်ထွင်းဖို့ကိုလည်းအချိန်ချင်းကြံစီခဲ့ရတယ်။မင်းကြောင့်ငါတို့ရဲ့အိမ်မက်တွေပြက်ခဲ့ရတယ်။လာပြီကမြန်မာကိုချုပ်နေ။နေပါအောင်ချုပ်ခဲ့တင်လိုက်တော့ခမရတို့မပင်ပန်းတော့ဘူးပေါ့။ဘာဖြစ်လို့ဒီလောက်တောင်စွန့်စားချင်ရတာလဲ။အဲ့ဒီကမှပိတ်ရှိရှိလူကမြန်မာကိုချုပ်နေ။ဟေ့ကောင်လေငါတို့နှစ်ယောက်ကစွန့်စားခြင်းလို့မြမပြီအနက်လှဲ့လဲနေတာကွာဒီလိုခွေရုံမျိုးကိုလက်လို့မခံနိုင်ဘူးအဲ့ဒီခါမှာဆရာကြီးဦးမြလာကတက်ကြွတဲ့အမူအရာနဲ့မောင်ရင်တို့နှစ်ယောက်ကစွန့်စားခြင်းတဲ့သူတွေဟုတ်လားဒါဆိုရင်ရေကန်အသိကြာတယ်ပဲကျုပ်ရဲ့တော်လိုင်းဖွဲ့စီမှာစွန့်စားခြင်းတဲ့လူတွေအများကြီးလုံနေတယ်မောင်ရင်တို့နှစ်ယောက်ကိုဝမ်းသာအားရဖိတ်ခေါ်ပါတယ်အဲ့ဒီခါမှာအရသမားနှစ်ယောက်ကမျက်စိမျက်နှာပြတ်သွားတယ်။ပြီးတဲ့ခါမှာလက်ကပြပြီးပိန့်ရှိရှိလူကဒါတော့ဒီခါမှာဆရာရဲ့တော်လိုင်းဖွဲ့တယ်ဝင်ဖို့ကျုပ်တို့နှစ်ယောက်ရဲ့အချင်းနဲ့လုံးဝမဖြစ်နိုင်ဘူး။အဲ့ဒီခါမှာခြံတဲ့အရသမားကလည်းဟုတ်ပါတယ်ဆရာကြီးဒါတော့ဒီခါမှာအဲ့ဒီခါမှာဆရာကြီးဦးမြလာကအရသမားနှစ်ယောက်ကိုမချင်မနိုင်ချင်တယ်။မောင်ရင်တို့ကတိုင်းမိအတွက်တော့မစွန့်စားချင်ဘူးပေါ့။အမျိုးကိုမချက်ဘူးလားအဲ့ဒီကမှပိန့်ရှိရှိလူကခေါင်းကိုကုတ်တယ်အမျိုးကိုလည်းချက်ပါတယ်တိုင်းမိအတွက်လည်းစွန့်စားချင်ပါတယ်ဒါပေမဲ့ကျုပ်တို့နှစ်ယောက်ကအလွန်စိတ်ကမဲ့တယ်စိတ်နောက်ကိုပါလဲလှုပ်တတ်တယ်နေရာတနေရာတည်းမှာလည်းဖယ်မြဲအောင်မနေတတ်ဘူးဒီနေ့ပကံမှာရှိနေရင်ညနေကြောက်ပြောင်းရောင်ရောင်နေတတ်တယ်မိတ္တလာဘက်မှာလည်းရှင်ရှင်မဲ့နောက်ပြီးတော့ကျုပ်တို့နှစ်ယောက်ဟာအချင်းချင်းမကြာခဏစကားများရဖြစ်လို့ကတဲကိုခဏခဏရောက်တယ်။အချုပ်ခန်းကိုအဲဦးနဲ့ချမ်းပြန်လို့သဘောထားတဲ့လူတွေပဲ။သူ့တပားကိုလည်းအရှက်ရအောင်မကြခဏနောက်ပြောင်တတ်တယ်။လွန်ခဲ့တဲ့တစ်ပတ်လောက်ကအလွန်ရှိုးများပြီးဟန်ကြီးပန်နေနိုင်တဲ့မျိုးပိုင်မောင်တော်ညွဲ့ကားကိုဘိန်းလီလုံးစလုံးလေချော်ပြီးကျုပ်တို့နှစ်ယောက်မိတိလာကတဲမှာအချုပ်ခန်းရပြီ။၎င်းတို့ရဲ့ပေါက်ကရချူလွန်ခဲ့တဲ့ပြင်မှုပေါင်းများစွာကိုပြောတဲ့အခါမှာဆရာကြီးဦးမလာကမျက်လုံးပြသွားတယ်။ဒါဆိုရင်တော့မဖြစ်တော့ဘူးမောင်ရင်တို့နှစ်ယောက်ကပြဿနာခေါင်းနေပဲမောင်ရင်တို့ကတော်လိုင်းအဖွဲထဲမှာထည့်ရင်ကျုပ်တို့အဖွဲဝင်တွေအားလုံးပြက်စီသွားနိုင်တယ်အဲ့ဒီခါမှာအရသမားနှစ်ယောက်စလုံးကမန်နာပေါ်ဆရာကြီးရင်ပြီးတဲ့ခါမှာအရသမားနှစ်ယောက်ကလာပြည့်ရဲ့လက်ချက်နဲ့မိန်မျောနေတဲ့မောစိတ်နေကြီးကိုအခန်းထဲကိုထည့်ပြီးကြုံများနေချင်အောင်နေအရပုတဲ့အရသမားကမောစိတ်နေကြီးကိုအခန်းထဲကိုထည့်တယ်ညတော်ရောက်နေပြီငါတို့ညစုစားရအောင်ပြင်ဆင်ရအောင်မယ်အဲ့ဒီခါမှာအိမ်နောက်ဘက်ကိုဝင်ပြီးကြောင်အိမ်ကိုဖွင့်ပြီးစားတော့ဖွယ်ရများရှာတယ်ပြီးတဲ့ခါမှာကြောင်အိမ်ထဲမှာရှိတဲ့ဘဲဥငချောင်းနဲ့အာလူမြောက်ကိုမဆလာနှမ်းချင်းနဲ့ကလာရင်ချတယ်ခဏချာမှာကလာရင်နဲ့မွေးပြန်လာပြီးလာပြီးတော့အားလုံးညစာစားကြတယ်လာပြီးတော့ညစာစားပြီးအရသမားနှစ်ယောက်နဲ့တယောက်ကအခန်းထဲမှာချုံနေထားတဲ့မောက်စိန်ကြီးကို
ထမင်းသွားပို့တယ်။ပြီးတဲ့ခါမှာလာပြင်းနဲ့အရသမားနှစ်ယောက်ကခေါင်းမြောက်ပေါ်မှာအိပ်စက်ကြတယ်။ဆရာကြီးဦးမလာကခေါင်းမြောက်မှာမအိပ်သင့်လို့အချောင်းပြပြီးအခန်းနောက်မှာလွတ်လွတ်လပ်လပ်သွားအိပ်တယ်။လာပြင်းကအဲ့ဒီညကအိပ်မပြောပဲအသိပွားစကြောင်းမြောက်ကိုပြန်လဲတွေ့တော်နေတယ်။မိခင်နဲ့အမရဲ့ကျမရဲ့ကောင်းမှကောင်းမှလေစားသူကမျိုးကိုတက်ပြီးကြီးပွားအောင်မြင်ကြိုးစားမယ်လို့ရည်ရချက်နဲ့ရွာမထွက်ခဲ့တော့လေယနေ့တက်တိုင်းကြီးပွားမယ်လမ်းစာမရှိပါအုံလာနဲ့ခင်မရင်နေပြီးတီလာရဲ့ဆရာမကြီးထောင်မလာရဲ့ကျောင်းမှနေထိုင်ခဲ့ပုံကိုပြန်လည်မြင်အောင်လာတယ်ပြီးတဲ့ခါမှာမတ်တီတီကိုဆရာတင်ပြီးကိုကံပညာသင်ရခဲ့ပုံကိုတတိယပြန်နေနောက်ဆုံးမှမျိုးဝိုင်သားနဲ့ရံပွဲဖြစ်ပွားခဲ့ရမှာတီလာချင်းဆရာမကြီးကျောင်းမှထွက်လာခဲ့ပုံသူကကြောင်းမမထောက်ခခင်မှာတီလာချင်းကြောင်းမခိုးယူခံရတဲ့မိုးမြင့်တစားနှစ်သမီးယောက်ကိုပြန်လဲရယူပေးမယ်လို့ကတိပေးခဲ့တယ်။ယခုမိုးမြင့်တစားနှစ်သမီးယောက်ကိုအရေးရောမှမမြင်ရသေးပါ။နောက်တနေ့ကိုရောက်တဲ့ခါမှာလာပြေကအဲ့ရမှာစိုးစောထားတယ်။လာပြေကညာကတညာလုံးဦးမြလာလွန်မြောင်မယ်နီလန်ကိုစဉ်းစားခဲ့တယ်။လာပြေကအရသမားကိုဆရာကြီးလွန်မြောင်ရည်အတွက်ကျုံမြိုတဲ့ထွက်ပြီးအချင်းနေဆောင်ဆန်းကြည့်ဖို့လိုတယ်။အရသမားတို့ကလမ်းမထောင်နေ။ဒီအတွက်မပူပါနဲ့ကွာ။ငါတို့နဲ့ရောက်တာဝန်ထား။ငါတို့ကဒီလိုအတွေ့အကြုံမျိုးတွေအများကြီးရှိတယ်။မင်္ဂနာဆောင်ကျင်းနေပါ။၎င်းတို့ကခဏချာမှအခန်းထဲကနေထွက်သွားတယ်။လာပြေက၎င်းတို့ရဲ့ဝယ်စားစင်မှုနဲ့အမှုရောက်ချေပြီးအလွန်တဘောကြသွားတယ်။၎င်းတို့ကအဝယ်စားအဆုတ်ပတ်များနဲ့ဓာတ်ဆောင်များကဲ့သို့ဝယ်ဆင်ထားတယ်။လာပြေက၎င်းတို့ရဲ့မူရာကိုကြည့်ပြီးတဘောကျစွာနဲ့ခမောင်းတို့မျောရဲ့မူရာကတိတ်ပြီးပြင်းတယ်။တကယ်ဒရောင်းစားတွေလားအောင်မရတယ်။ခမောင်းတို့ဟာအရင်တုန်းကဒရောင်းစားများလုပ်ဘူးလား။အဲ့ဒီလိုမေးတဲ့အခါမှာအရသမားမျောရဲ့မျက်နှာရှုံမဲ့သွားတယ်။ဟဲ့ကောင်မင်းငါတို့ကိုဒီလောက်အထင်မသေးသင့်ဘူး။ရုပ်ပြောင်းရုပ်လွဲအတတ်ကွာနဲတဲ့ပညာလား။အဲ့ဒီခါမှာလာပြေက၎င်းတို့ကိုကြည့်ပြီးရီမောတယ်။ကျုပ်ကနောက်တာပါဗျာခမည်းတော်နေအောင်အတူတူသွားလာလို့မရဘူးနော်အဲ့ဒီခါမှာအယသမားနှစ်ယောက်ကအခန်းထဲကနေထွက်ခွာသွားတယ်။လာပြီကအခန်းထဲမှာကြောက်တုတ်ထားတဲ့မောဆုံညီကြီးကိုမနှက်စာကြွေတယ်။မောဆုံညီကြီးကလာပြီကိုမချေမနှံနဲ့ကြည့်တယ်။မင်းတို့ကောင်းကောင်းဒုက္ခရောက်ဖို့ပြင်ထားဒီမျိုးကဌာနအောင်လာပြီကအလွန်ဆိုတယ်။မင်းတို့ကိုပြန်မိသွားရင်တော့အရှင်လက်လက်အေးကောင်ဆော့ပြေမမြင်အောင်နဲ့အဲ့ဒီခါမှာဆရာကြီးဦးမလာကမျက်စိမျက်နှာပြတ်သွားတယ်။လာပြေကထိတ်လန့်မပြပဲရှိမော်တယ်။တတိမရှိပဲဒီလောက်ကိုလောက်မယ်ထင်လား။ကျုပ်တို့ကကိုကျိုးစည်းပွားတစ်ခုအတွက်စုံစားတာမဟုတ်ဘူး။တိုင်းမိနေလူမျိုးအတွက်အလောက်လောက်တာကွာ။ကျုပ်တို့အစီအစဉ်မအောင်မြင်ပဲဆုံဆုံသွားရင်တောင်မှဝမ်းမနေဘူး။ညနေဆောင်တဲ့ခါမှာအယသမားနှစ်ယောက်ပြန်လဲရောက်ရှိလာပြီး၎င်းတို့ရဲ့ခွက်ထဲမှာအချွေစိများပြည့်နေနေတာတွေ့ရတယ်။အစ္စသမားနှစ်ယောက်က၎င်းတို့ရဲ့ခွက်ထဲမှာအချွေစိများကိုထုတ်ပြီးအပြိုင်ဆိုင်ယူထွက်ကြတဲ့အခါမှာပိန်ချီရီလူကပတ်စံသမှုအသားရပြီးအနိုင်ရသွားတယ်။ပိန်ချီရီလူကအနိုင်ရတဲ့အတွက်ပတ်စံအချွေအလုံးကိုရရှိသွားတယ်။ပြီးတဲ့အခါမှာအရက်ပုတဲ့အယသမားကတပြင်းကိုချတယ်။တမျိုးလုံးပလိတ်တွေချိန်ချင်းလိမ့်နေတယ်။ဆရာကြီးဦးမက်လာထွက်ပြေးဖို့လုံးဝမဖြစ်နိုင်ဘူး။မကြမီပလိတ်လက်ထဲပြန်မိသွားနိုင်တယ်။ဆရာကြီးဦးမလာကမျက်စိမျက်နှာပြတ်သွားတယ်။ဘာဖြစ်လို့လဲ။အဲ့ဒီခါမှာပိန်ချီချီအရသမားကတပြင်းကိုချတယ်။ဟုတ်တယ်ဗျ။ဆရာကြီးဦးမလာကမျိုးချေပုံကိုကြီးဖြစ်တဲ့အတွက်သူ့ကိုပြန်မိခံလို့မဖြစ်နိုင်ဘူး။ဘီတချဆိုရကဆရာကြီးဦးမလာကိုပြန်မမိရင်ပလိတ်ဌာနတစ်ခုလုံးကိုအရေးယူလိမ့်မယ်။ဒါကြောင့်ဌာနအုပ်လာပေဟာတမျိုးလုံးကိုပတ်စိတ်တိုက်ပြီးရှာဖွေတယ်။ကားကိန်းတဲ့လေဆဲတွေမှာလည်းအဆောင်ချက်တွေအများကြီးပဲ။ဒီမျိုးကခီးသွောမဲ့လူဟာပလိတ်ဌာနမှာသွားပြီးခီးသွောလက်မှတ်ယူရတယ်။ခီးသွောလက်မှတ်ရှိမှကားတွေကခီးသေးကိုတင်မယ်။ပြီးတော့လေဆဲမှာလည်းခီးသွောလက်မှတ်ရရှိမှတပတ်ကန်ကိုကူဝင်ရှိတယ်။ခီးသွောလက်မှတ်မရှိရင်ကားဆရာနဲ့လေဆရာတွေကဘယ်သူ့ကိုမှမတင်ရဘူး။အဲ့ဒီခါမှာဆရာကြီးဦးမလာကထိုင်လာသွားတယ်။အရက်ဖူးတဲ့ရသမားကခေါင်းကိုယမ်းနေ။ငါတို့လည်းဆရာကြီးဦးမလာအတွက်မချတတ်အောင်ဖြစ်နေပြီ။လာပြီကတပင်ကိုကြားတယ်။နေစမ်းပါအောင်ဗျာ။ကျုပ်တို့ခေါင်းအေးစားပြီးစဉ်းစားကြတာပေါ့။
လောကမှာဘလို့အခက်ခဲမျိုးနဲ့ပဲကြုံကြုံကြုံနိုင်နေနီလန်တလန်တော်ရှိမှာပဲအဲ့ဒီခါမှာဆရာကြီးဦးမလာကစိတ်လျှော့ဟန်နဲ့ပလေးတွေဒီလောက်အဆောင်ချက်ထူထပ်နေတာငါတို့ဘလို့လုပ်ပြီးလွန်မြောက်နိုင်ပါလဲအစရေကထွက်မပြေးခင်ရဲ့အကောင့်တော်ခွာအခုလိုထပ်ပြီးတော့ပလေးတွေကိုပမာမကန်းပြူရလောက်ပြီးညင်မဲ့နှိမ့်ဆက်ခံရတော့မယ်အဲ့ဒီခါမှာကဲတင်လာသူများရဲ့မျက်နှာပဲမထောက်ပဲအဖြစ်ကိုဆိုတယ်လာပြီးကပတင်းပေါက်ကနေအဝေးစီကိုငယ်ကြည့်ပြီးဘာဖြစ်ဖြစ်ဖြစ်ကျုပ်တို့ခေါင်းအေးအေးနဲ့စဉ်းစားကြတာပေါ့နောက်ဆုံးမှမတက်တာတော့လေလာမယ်ပဲပြေးတည်ကြတာပေါ့ဗျာအဲ့ဒီခါမှာခေါင်းတစ်လုံးပေါ့ကိုသွားပြီးပက်လက်လေကနဖူးပေါ်လက်တင်ပြီးလုံးမဝနီလန်ကိုရှာဖွေတော့တယ်လာပြေကဆရာကြီးဦးမြလာလမြောက်ရန်နီလန်းကိုရှာဖွေစဉ်းစားပြီးတဲ့ခါမှာတဏှာကြီးကကြားတဲ့ခါမှာခေါင်းလေးကိုအကြံတခုရောက်လာတဲ့အတွက်အရာကနေထားတယ်။ကြောက်ကြံတခုရပြီ။ဒါပေမဲ့ဒီကိစ္စအောင်မြင်မယ်မအောင်မြင်ဘူးမပြောနိုင်ဘူး။အရာသမားနှစ်ယောက်ရဲ့အုတ်ထုံးနဲ့အသုံးဆောင်များကိုငားရန်ပြီးမြို့ထဲကိုထွက်ရန်ပြင်ဆင်နေ။အရာသမားများကလာပြေဝတ်စားစင်ရုံကိုချီပြီးပိန့်ချီချီအရာသမားကအခုတော့ငါတို့ပြောရမယ်အလဲကွာ။မင်းပုံစံကတရောင်းစားနဲ့လည်းမတူဘူးလက်လွတ်လက်စားဆင်ရသားနဲ့လည်းမတူဘူးအဲ့ဒီခါမှာအရက်ဖို့တဲ့အရသမားကအာသက်တယောနဲ့ဘာနဲ့တူလဲကွာပြောစမ်းပါအောင်အဲ့ဒီခါမှာအရက်ရှိတဲ့အရသမားကအင်းဘာနဲ့တူလဲဆိုတော့စိန်ခန်းတွေမှာအပေါင်းဆောင်တဲ့ကောင်းနဲ့တူတယ်လာပြီကမျက်နှာကိုရှုံမဲ့ပြီးသွားပါပြီဗျာပြီးတဲ့ခါမှာလာပြီကရုပ်ပြက်ပြီးမြို့ထဲကိုထွက်လာတယ်မျိုးလေကောင်ဈေးနီးမှာပလိမ်မြောင်းတွေ့ရပြီးမျိုးရည်လန်ဆောင်မှာပလိမ်မြောင်းကိုဟိုတတုစီစစုတွေ့ရတယ်။လာပြေကမျိုးလေကောင်ကနေတဆင်ပလိမ်ဌာနနီးကိုတွားရောက်ခဲ့တယ်။ပလိမ်ဌာနရှိမှရှိတဲ့အမှုတွေများနာကိုတဲ့ဒင်းငယ်လေးကိုတွားရောက်ပြီးအမှုတွေများစကားကိုခဏကြောင်အောင်နားထောင်နေခဏကြာမှအမှုတွေများဒင်းငယ်လေးရဲ့ကိုတပွဲပွဲရောက်လာပြီးပလိမ်မြောင်းလန်စားပုံကိုစကားတင်ဆိုကြတယ်။လာပြေကအမှုတွေများစကားကိုအတန်ကြောင်နားထောင်ပြီးတဲ့ခါမှာမြတ်အုပ်ထုပ်ကိုခန်းခန်းငိုက်ဆောင်ပြီးကတဲ့နီကထွက်လာတယ်။ပြီးတဲ့ခါမှာမျိုးလင်ဆိုင်မှာရှိတဲ့စသိုးဆိုင်ဆိုင်ရံတော်ကိုသွားပြီးအမိုင်များထားတဲ့နေရာမှာစက်ကူပေါင်းလို့တလုံးကိုသွားရောက်ခောက်တယ်။သူကစက်ကူပေါင်းလို့ရရှိတဲ့ခါမှာရောင်စုံစက်ကူနဲ့ဖွဲပွင့်များကိုယူပြီးလှပတဲ့ပုံတပုံဖြစ်အောင်ပါစေထုတ်တယ်။ပုံထဲမှာအလေးစိတ်စီစီရန်အမိုင်ပုံးထဲမှာအမိုင်များကိုထည့်တယ်။ပြီးတဲ့အခါမှာပါဆယ်ပုံးကိုပိုက်ပြီးပလိတ်ဌာနကိုပြန်လာခဲ့တယ်။သူကကတဲ့အနောက်ဘက်ကိုရောက်တဲ့အခါမှာလူကြီးချိန်ကိုချိန်ပြီးအိမ်ငိုင်းနေတဲ့ပလိတ်သားရင်ဒီကိုချိန်ကပ်ပြီး၎င်းရဲ့ပခုံးကိုပုတ်တယ်။အဲ့ဒီအခါမှာပလိတ်သားလေးကလာပြေကိုအံ့ဩစွာချိန်ပြီးလာပြေကမျက်အုပ်ထုပ်ကိုခန်းခန်းငိုက်ဆောင်ပြီးဒီမှာငါညီအကူကလွန်ခဲ့တဲ့အဘကမရိမှုဖြစ်တဲ့ကိုလာကြီးရဲ့ညီပါကိုလာကြီးရဲ့မူကောနည်းနည်းပါးပါးတတ်တအောင်လုပ်ပေးဖို့ဌာနအောင်လာဖေကိုပြောပေးပါဟောဒီလက်ဆောင်ကိုလည်းပြီးလိုက်ပါအခုမှကုံဝဲစရာရှိလို့ကတဲကိုမဝင်တော့ဘူးအဲ့ဒီခါမှာပလိတ်သားလေးကအဲ့ချင်မှုသူနဲ့ကတဲကိုခမဝင်ချင်းလဲဝင်လို့မရဘူးအရေးကြီးတဲ့အချုပ်သားတွေတပြည့်လို့ကျုပ်တို့အားလုံးကောင်းချိန်နေတယ်ခမဒီမှာပဲဆောင်အဲ့ဒီလိုပြောပြီးကတဲ့တင်ကိုဝင်သွားတယ်။လာပြေကပလိတ်သားလေးမရှိတဲ့ခါမှာလူသူရဲ့ချီရှိပြီးကတဲ့နောက်မှာရှိတဲ့အဝင်များလန့်နဲ့ကျိုးရန်းကိုအပြေးသွားတယ်။ပြီးတဲ့ခါမှာပလိတ်ဝတ်စုံများကိုပိုက်ပြီးကတဲ့ဘောက်ကထွက်လာတဲ့ခါမှာမျိုးတွေကိုပြန်လာတဲ့ပလိတ်နှောင်းနဲ့ပတ်ပင်တို့ပြီးပလိတ်များကဝတ်စုံကိုကြည့်ပြီးဟက်ကောင်ပလိတ်ယူနီဖောင်းတွေဘာလို့မလို့လဲ။လာပြေကဟန်မပြတ်ပဲထာနာဥက္ကရာကယူတီဖောင်းနေမှာအစွန်သွင်းနေပြင်နေလို့ချုပ်ခိုင်းလိုက်လို့ပါကျုပ်ကမျိုးလေခေါင်ကလာပြေပြင်မဆိုင်ရပါပလိတ်များကထာနာဥက္ကရာကိုကြောက်တဲ့အတွက်စောတကမတည့်ရတော့လဲပလိတ်တို့ကမျက်မှောင်ကိုကြောင်းပြီးငါတို့မျိုးမှာလာပြေပြင်မဆိုင်ဆိုတာရှိလို့လားအဲ့ဒီခါမှာကျန်တဲ့ပလိတ်တို့ကနှာခေါင်းကိုလျှော့ပြီးဟက်ခေါင်မင်းဟာကိုနဲ့မဆိုင်တဲ့ကိစ္စတွေမှာဘာဖြစ်လို့အုံနောက်ချောက်ခံချင်ရတာလဲအေးစစ်စစ်နေစားပါခွာလာပြေကပလိတ်ယူနီဖောင်းများကိုလုံချုံစွာထုတ်ပုတ်ပြီးအိမ်ကိုပြန်လာခဲ့တယ်။မျိုးကြီးကောင်ဆောင်ပုဂ္ဂိုလ်ကြီးကလာပြေကိုမြင်တဲ့အခါမှာအဆင်ပြေရဲ့လားကြောက်ရင်နဲ့ထိတ်လိုက်တာမောင်ရင်ရဲ့လာပြေကခေါင်းကိုငိန်ပြီးယူနီဖောင်းများကိုထုတ်ပြတယ်။
ဟောတာတွေရားခဲ့ပြီဆိုတော့အဆင်ပြေတာသိကြပြီပေါ့ဗျာ။ပြီးတဲ့ခါမှလာပြေကအင်္ဂါထပ်ပြေရန်အစီအစဉ်ကိုပြောပြတယ်။လာပြေရဲ့ခြေစီမြောက်ကိုအယောက်သမားတစ်ယောက်ကစိတ်အားတက်ဆော့ဆော့နဲ့ထောက်ခံတယ်။အဲ့ဒီခါမှခြံတကောဝါမှခေါ်ထံကိုကြားရပြီးလာပြေကချောင်းမြောင်းကြည့်တဲ့ခါမှမြို့ကန်လူ၃ယောက်ကိုတွေ့ရတယ်။အယောက်သမားတစ်ယောက်ကမျက်မှောင်ကျုံပြီးဘာကိစ္စလဲမသိဘူး။ခေါင်းဝင်ခြင်းလို့ဆိုရင်တော့ပြဿနာပဲ။ငါတို့ထွက်ကြည့်လိုက်မယ်အပြင်ကိုထွက်ပြီးမျိုးကန်လူများနဲ့စကားပြောဆိုတယ်ခဏကြာမှအရာသမားများပြန်ရောက်လာပြီးမျက်နှာကိုရှောင်မိတယ်အခေါင်းဝယ်ခြင်းလို့တဲ့ကွာငါတို့ကခေါင်းရောက်မဲ့သူဖျားဖို့ထွက်သွားတယ်ငါတို့ကအိမ်ဆောင်နေပါတယ်လို့ဖြေတယ်အဲ့ဒီခါမှလာဘေးကတပင်းကိုချပြီးခမရတို့အဖေတိမ်မာသွားပြီးကျောက်ထုတ်ဒီနေရာကအများဆုံးပြေးမှဖြစ်မယ်အဲ့ဒီခါမှအရာသမားနှစ်ယောက်ကမျက်မှောင်ကျုံပြီးဘာဖြစ်လို့လဲ။လာပြီကအခန်းထဲကိုမျက်လုံးဝေ့ကြည့်ပြီးမုန်းစိန်ကြီးကြီးဟာဖျားမရှိတရားမရှိတဲ့အရင်ဆိုင်မုန်းဆိုကြီးကြီးပြ။သူဟာဖျားတရားလုပ်တယ်ဆိုရင်ဘယ်သူကယုံမှာလဲ။သူတို့မျိုးကလူတွေကဒီကိစ္စကိုကောင်းကောင်းယုံမိတယ်။အဲ့ဒီခါမှာအဲဒါသမားတစ်ယောက်ကမျက်လုံးပြူသွားတယ်။အဲ့ဒီခါမှာလာပြီက"ကဲဘုံတော်လုံးမနေနဲ့ပလဲခွတ်ဆောင်နေအမြန်ဆုံးဝဲ့ပြီးကျုပ်တို့ဒီမျိုးကခွာကြမယ်"ပြီးတဲ့ခါမှာ၎င်းတို့ကပလေးကုတ်ဆောင်များဝတ်ဆင်စေတယ်။ဆရာကြီးဦးမြတ်လောက်ကိုလည်းပလေးတအိုးလိုဝတ်ဆင်စေပြီးအုတ်တော့ကိုခန်းခန်းခိုင်ဆောင်နေ။ပြီးတဲ့ခါမှာခေါင်းလုံးတဲ့မောဆွန်ကြီးအိမ်ကနေထွက်လာခဲ့တယ်။၎င်းတို့ကအိမ်မြေကိုရောက်တဲ့ခါမှာလေစိတ်စီရကိုဦးတီလျှောက်လာတယ်။အဲ့ဒီခါမှာ၎င်းတို့ရှိကနေဦးတီလျှောက်လာတဲ့ပလေးမြောင်းအမြင်တဲ့ခါမှာအိမ်တည်းအချောင်းဝင်ထဲမှာပေါအောင်နေတယ်။အဲ့ဒီချောင်းဝင်းထဲမှာမိမပြူများကရေထွေးမှရေကုန်ငင်ပြီးရေချိုးနေတဲ့ခါမှာလာပြုံမြင်တဲ့ခါမှာအထိတ်လန့်ဖြစ်သွားတယ်။အဲ့ဒီခါမှာပလိန်များကချောင်းဝင်းရှိမှကြော်ဖြတ်သွားပြီဖြစ်တယ်။လာပြေတို့ကလေစိတ်ကိုရောက်တဲ့ခါမှာလေစိတ်မှာတမန်နစီကိုတွေ့ရတယ်။တမန်ဆရာများကကန်းဆက်မှာကြာစားနေတယ်။၎င်းတို့ကလာပြေတို့ကိုမြင်တဲ့ခါမှာကြောင်အံ့အကျဉ်နေတယ်။တမန်ဆရာများကလာပြေတို့ကိုဒီမျိုးမှာပလင်များမဟုတ်မဲရိတ်စားမိတယ်။လာပြီကတမန်ဆရာများကိုမာထန်ထန်နဲ့ကြည့်ပြီးဒီမှာကျုပ်တို့ဟိုဘက်ကန်းကိုကူချင်တယ်။အဲ့ဒီကမှတမန်ဆရာတို့ကလာပြီကိုမရေတရေကြည့်တယ်။ဌာနအုပ်ကြီးအမေရတပတ်ကန်းကိုကူမဲ့လူတိုင်းခေးတော်လက်မှတ်ရှိရမယ်။အဲ့ဒီကမှလာပြီကတောက်ဟောက်တယ်။ဟေးလူဒါကရိုးရိုးအရသာတွေကိုပြောတာကျုပ်တို့ပလင်တွေကတော်ဝင်နဲ့လာကြတာဘယ်လိုလုပ်ခီတော်လက်မလို့မလဲ။ကဲအချိန်မရှိတော့ဘူး။အများဆုံးလော့ခတ်ပေးပါ။အဲ့ဒီခါမှာတမန်ဆရာတအိုးကပြင်းရည်ပြင်းထန်မှုများနဲ့ချောင်းဝိုင်းကထားပြီးဝါကနေတန်းနဲ့ပြီးတဲ့ခါမှာရေဆမ်းမှရှိတဲ့တမန်ရှိရာကလေးတီလေကန်နဲ့တွာလာနေတယ်။အဲ့ဒီခါမှာဆရာကြီးဦးမြလာကထိတ်လန့်စွာနဲ့နောက်ကိုလှည့်ကြည့်တယ်။ဟိုမှာပလိတ်တွေလိုက်လာပြီ။လာပြေတို့ကနောက်ကိုလှည့်ကြည့်တဲ့ခါမှာလေစိတ်ကောရည်ကြီးတော့ပါမှုရနဲ့လျှောက်လာတဲ့ပလိန်များကိုတွေ့ရတယ်။အဲ့ဒီခါမှာအရသမားနှစ်ယောက်နဲ့ဆရာကြီးကတမန်ပေါ်ကိုအပြေးလာတတ်ပြီးတပတ်ကန်းကိုပြေးရန်ချန်တယ်။လာပြေက၎င်းတို့ရဲ့တမန်ပေါ်မရောက်ဘဲအနီးမှာရှိတဲ့တမန်တစည်းပေါ်ကိုတက်တဲ့ခါမှာဆရာကြီးကထိတ်လန့်စွာနဲ့မောင်ရင်ဘာလုပ်တာလဲ။တမန်ပေါ်အမြန်တက်လေ။အဲ့ဒီခါမှာလာပြေက၎င်းတို့ရဲ့တမန်ကိုချီပြီးဆရာကြီးတို့ပဲရှေ့ကသွားပါကျောက်ကတမန်နဲ့နောက်ကနေအေးဆေးဆေးလိုက်ခဲ့မယ်။အဲ့ဒီလိုပြောပြီးတမန်ဆရာကိုလော်ခတ်ခိုင်းတဲ့အခါမှာ၎င်းတို့ကအိုးချောချောမျက်နှာပြေးနဲ့မျက်ထဲကိုလိုက်သွားကြတယ်။ပလိန်များကလှေစိတ်ကိုအပြေးလာလာနေကြပြီ။အဲ့ဒီအခါမှာလာပြီးကတမန်ဆရာတို့ကိုထပ်မံခေါ်ပြီးလော်ခတ်ခိုင်းတယ်။တမန်ဆရာကလာပြီးကိုနားမလည်စွာနဲ့ကြည့်ပြီးစောဒကတမန်တော်ပဲရေကိုဆင်ပြီးလော်ခတ်တယ်။၎င်းတို့ကလာပြီးတို့ကိုပလေးအောင်ဆောင်တရားခံပြင်းများဖြင့်ရိတ်စားမိတော်လဲလာပြေတို့နောက်ကိုလိုက်ပါရန်လေစိတ်မှာတမန်များမရှိတော့တဲ့အတွက်မခံကြီးမခံတာဖြစ်ပြီးကြံရခဲ့တယ်။လာပြေတို့ရဲ့တမန်ကစီတပတ်ကန်းကိုရောက်တဲ့ခါမှာလေစိတ်မှာအချော်များလဲလဲရောင်ချနေတဲ့ဈေးတဲ့တို့ကအနည်းကိုရောက်လာပြီးဦးမြတ်လာကိုဝါသာအရာချီပြီးလေဆန်ကြည့်လို့နဲ့ဟင်ဆရာကြီးလွတ်လာပြီးဝါသာလိုက်တာဗျာကျုပ်တို့ရဲ့ဘော်တွေဒီဘက်ကန်းကနေဆရာကြီးကိုဆွေးရင်လို့အမြဲထောက်လန့်နေတာအဲ့ဒီခါမှာလေစိတ်တဏျာမှအဲ့ဒီလိုပြောပြီးလေစိတ်ကနေတဏျာကိုထလာတယ်
ဆရာဒီဦးမလာကအကျော်ဆုံးရောင်းသူကိုမြင်တဲ့အခါမှာစိတ်အားတက်ကြွစွာနဲ့လာပြဘက်ကိုလဲတယ်။ခမရတို့ဘာမှမပူနဲ့တော့ကျုပ်တို့ရဲ့ဘော်တွေလက်ထဲကိုပြန်ရောက်ပြီ။ခဏကြာမှာရထလုံးသစ်ရောက်လာပြီးဆရာကြီးဦးမလာကိုခေါ်ဆောင်သွားတယ်။ဆရာကြီးကရထလုံးပေါ်ကိုဥစွာတက်ပြီးဆရာကြီးသွားကျင်ရတော့နိုင်ပါပြီ။အနေမရှိတော့ဘူး။တိုင်းပြည်အတွက်အလုပ်တွေလုပ်ပါအောင်ကျုပ်တို့မလိုက်တော့ဘူး။ဆရာကြီးကလာပြည့်စကားကြောင့်မျက်မှောင်ကြုံပြီးနေပါအောင်မောင်ရင်ရဲ့မောင်ရင်တို့ဟာကျုပ်ရဲ့ကျေးဇူးရှင်တွေပါ။ကျေးဇူးရှင်တွေကိုကျေးဇူးပြုခြင်းလို့ပါ။လာပြည့်ကကောင်းဝေးရန်နဲ့ကျုပ်တို့ကိုကျေးဇူးတင်ရင်ပြည်သူတွေအေးချမ်းသာရစွာနေထိုင်နိုင်ဖို့ကြိုးစားပါ။ဒါဆိုရင်ကျေးဇူးတင်ရရောက်ပါတယ်။ကျုပ်တို့တော့မလိုက်ခဲ့တော့ဘူး။အဲ့ဒီလိုပြောတဲ့အခါမှာအရာသမားတစ်ယောက်ကလည်းဆရာကြီးနဲ့မလိုက်ကြောင်းပြောဆိုကြတယ်။အဲ့ဒီခါမှာဆရာကြီးဦးမလာကလာပြည့်တို့ခေါ်ဆောင်ရန်မကြိုးစားတော့ပဲကျေးဇူးစင်စကားပြောပြီးမင်းရထားနဲ့သွားသွားတယ်။အရသမားနဲ့ဦးကရထလုံးကိုမျက်စိတစ်စုံကြည့်ပြီးငါတို့လည်းသွားကြမယ်။ဒီမြို့မှာအန္တရာယ်ရှိတယ်။မကြမီပလိတ်တွေရလာလိမ့်မယ်။အဲ့ဒီခါမှာလာပြည့်နဲ့အရသမားနဲ့ယောက်ကဘတ်စကားကြီးစစ်နေအတူအဲ့ဒီမြို့ကနေဝေးရောက်ကိုထွက်လာခဲ့ကြတယ်။ဘတ်စကားကြီးကတညာလုံးခေးဆက်ပြီးမြို့များတစ်မြို့ကြီးတစ်မြို့ကျော်ပြတ်လာခဲ့တယ်။နောက်တစ်နေ့နေလေကိုရောက်တဲ့အခါမှာလာပြည်တို့ကဘတ်စကားပေါ်ဟာဆင်းပြီးနေလေသာစားတော့ရန်မြို့လေကောင်မှရှိတဲ့စားတော့ဆိုင်ကြီးဆိုင်ကိုဝင်ရောက်လာတယ်။အဲ့ဒီဆိုင်ကြီးမှာအစားတော့များသာမကအရင်များရရှိတော့လေအယသမားနှစ်ယောက်ကအရင်မှယူခြင်းမရှိပါ။ဒါကြောင့်လာပြည်က၎င်းတို့အရင်မတော့ခြင်းကိုမင်းမင်းတဲ့အခါမှာပိန့်ရှိရှိအယသမားကရှိတယ်။မင်းကငါတို့ကိုတချိန်အရက်တောက်တာမြင်ုံနဲ့အရက်သမားလို့ထင်နေပြီလားငါတို့နှစ်ယောက်ကဆရာကြီးဦးမလောက်ကိုကယ်တင်ဖို့လိုအပ်တာနဲ့အရက်တောက်ကြတာပါအရက်သမားအစ်စ်တွေမဟုတ်ဘူး